တကယ်တကယ်အပေါ်ကနေအောက်ဆင်းဖို့ကျွန်တော်တို့လိုအနေထားဆိုလို့ရှိရင်တစ်နှစ်လောက်စဉ်းစားရမယ်တစ်ခါအောက်ဆင်းဖို့နော်ကြီးအောင်မှာတောင်ဆောင်ကြီးအဲ့နေရာကြီးကိုခုံချလိုက်တာများကျွန်တော်ရင်ထဲကိုအေးခနဲ့နေသွားပြီကြောက်တုံးများချော်ချလိုက်ရရင်ဗျာဘယ်လိုနေမလဲကဲကြည်တီတီဒီနောက်အပေါ်ကနေခုံချကလေးလေးခုံချလိုက်တာများကြောက်ဖို့တော့ကောင်းတယ်ကြည်ကြောက်တုံးများရှစ်လုံးခနဲ့ချော်ချလိုက်ရရင်ပြီးရောအားလုံးပဲမင်္ဂလာပါဟိုနေ့ကကျွန်တော်ဒီတာဝါတိုင်းလေရလေးရစီဆုံးလားဗျာတာဝါတိုင်းအမြင့်တက်တဲ့ဗီဒီယိုတကူကျွန်တော်တင်လိုက်သေးတယ်လေအမြင့်ကြောက်တယ်ဆိုပြီးတော့အခုလဲကျွန်တော်နောက်တစ်ခုတွေ့ကြပြီဗျာဒါကကျွန်တော်တို့ဖြစ်နေတာတရုတ်ဘက်လည်းဖြစ်ကောင်းဖြစ်နေတယ်ပေါ့နော်ပြောလို့တော့မရအောင်တောင်ပေါ်ဒေသတကူပေါ့ဗျာနော်အဲ့မှာရွာကနေပြီးတော့အပြင်ကိုအတက်စင်းလှုပ်ရတဲ့အနေအထားကိုကျွန်တော်ပြပါမယ်ကျွန်တော်ဆိုလို့ရင်တော့ဟိုအပေါ်တက်ပြီးရင်တစ်ခါပြန်စင်းဖို့တစ်နှစ်လောက်စဉ်းစားမယ်အနေအထားပေါ့နော်ကြည့်ကြည့်ပါဒီဗီဒီယိုကအနောက်မှာတခြင်းအတန်တော့ပါတယ်ဗျာနော်ကျွန်တော်ဖျောက်ထားလိုက်ပြီပေါင်းလဲဆိုတော့ copyright မိမှာဆိုလို့ဒါចောင်းပို့ရတာတဲ့အနောက်မှာခလေးတယောက်ကိုလည်းကျွန်တော်ပို့ထားသေးတယ်တယောက်ကလည်းအောက်မှာဈင်းနေကျိုးနေဆွဲထားရတယ်နော်ခြေလို့လက်လို့ပြုတ်ကြသွားမှာဆိုလို့နော်ကြောက်စရာကြီးဗျာနော်မဆောက်ကြည့်မလွယ်လိုက်တာနော်တည်ယုံကျော်ပို့ပြီးတက်ရတာတကယ်တကယ်အပေါ်ကနေအောက်ဆင်းဖို့ကျွန်တော်တို့လိုအနေထားဆိုလို့ရှိရင်တစ်နှစ်လောက်စဉ်းစားရမယ်တစ်ခါအောက်ဆင်းဖို့နော်ကြီးအောင်မှာတောင်ဆောင်ကြီးအဲ့နေရာကြီးကိုခုံချလိုက်တာများကျွန်တော်ရင်ထဲကိုအေးခနဲ့နေသွားပြီကြောက်တုံးများချော်ချလိုက်ရရင်ဗျာဘယ်လိုနေမလဲကဲကြည်တီတီဒီနောက်အပေါ်ကနေခုံချကလေးလေးခုံချလိုက်တာများကြောက်ဖို့တော့ကောင်းတယ်ကြည်ကြောက်တုံးများရှစ်လုံးခနဲ့ချော်ချလိုက်ရရင်ပြီးရောကြောက်စရာကြီးဗျာနော်ဒါကအနောက်မှာအဖွားကြီးကိုကြောပို့ထားတာနော်။အော်ကြောက်စရာကြီးပဲ။နေရတဲ့နေရာတွေကလည်းမလွယ်လိုက်တာ။တရုတ်ဖတ်ထင်ပါတယ်နော်။ကြည့်ရတော့ကျွန်တော်ထင်တာပြောလေဟုတ်ဟုတ်ချင်ပါလေဟုတ်မှန်းโอ้จีโอลานจองอีอ่ะตองบอมมาหนีจ๋าอ๋อเนาะจีโอเนี่ยปิสิตะคู่เวเจินเอาอเซมเปียวเยเกติตาโหลบารู้เวเจินบลูเตยจ๋าบลูดีไดแมทันตัดจ๋ามาเว้ยเนาะไอ้ดําเอเนี่ยဆိုเยเกติตาတော့မလို့လောက်ပါဘူးလူရင်ပြောပါတယ်ဝင်ရင်ပြောပါတယ်ဒါတော့ဗီဒီယိုတော့ဘာလို့ဆိုလို့ရှိရင်အပေါ်မှာပဲရိုက်မှရမယ်နော်အောက်ကနေအလုံးလိုက်ကြီးတည်ဖို့တော့မလွယ်ဘူးဟိုပြီးတော့ဟိုကျွန်တော်မြန်မာနိုင်ငံမှာလို့ဆိုမီးစက်မောင်းနဲ့စက်ကြီးရရှိရတယ်အဲ့လိုမီးစက်တွေပါရင်ထားချင်လို့စက်ဝယ်မယ်ဆိုဘလို့တည်ကြမလို့တစားစီဖြုတ်တယ်ပြီးအပေါ်မှာပြန်စင်မှရမယ်နေထားနော်မလွယ်လိုက်တယ်ပဲနော်တက်နေနေကျွန်တော်တို့ဆိုတော့ဒူးတွေပါတုံနေပါသူတို့တကကြတော့ဒါပုံမှန်ဖြစ်နေလောက်ပြီပေါ့ဗျာနော်ပုံမှန်သွားနေလာနေကြဆိုတော့ဒါကြီးကကြောက်စရာရေလို့လည်းမဟုတ်တော့ကြည်ုံပြမင်းချက်လှုပ်တောင်လှုပ်နေသေးတယ်အောက်ကကြောက်တော့ရိုက်ဗီဒီယိုရိုက်ထားတာတော့နည်းနည်းလေးတော့စောင်းပုံတော့ရတယ်ပေါ့ဆောင်းမုံရရင်တော့နည်းနည်းလေးမဆောက်ကြီးဖြစ်နေတဲ့ပုံစံမျိုးမြင်ရအောင်ခက်ဆောင်းဆောင်းလေးရိုက်ထားပုံနဲ့ပေါ်တယ်ပေါ့ဒီဘောင်းနေဆိုလူရက်တဲ့အနေထားကိုကြည့်ရတာလေနော်ဆန်းနည်းနည်းဆောင်းနေတာ哦နော်ဝါဝါကြည့်တောင်ဆောင်းလေးတွေမှာနေရတာခီးရတယ်နင်းနော်အဝေးမဟုတ်ဘူးနော်ဟိုးထိတ်မှနေရတာဆိုလို့ရှိရင်အိမ်တစ်ခေါက်ရောက်ဖို့အိမ်တစ်ခေါက်ရောက်ဖို့တဏီကုံရှောက်အောင်မဲ့နေတာခလေးတွေပါလိုက်သေးတယ်နော်ကျွန်တော်ဆိုလို့တော့ခလေးတွေခေါ်ဖို့နေနေတာကိုယ့်အကူတော့အသက်လူပြီးတက်ရမှာကိုယ့်အကူတော့တလှမ်းချင်းဒူးတုံနေမှာ
ဟုတ်ပါတယ်အရင်ခုနလိုမျိုးအရင်မဆောက်ကြည့်တော့မဟုတ်နည်းနည်းလေးစောင်းနဲ့စောင်းစောင်းမက်မက်ကလေးအနေထားလေးတော့ရှိရပါတော့သူဖုံးလေးကိုနည်းနည်းလေးစောင်းရိုက်ထားဖို့ရပါတယ်ကြည့်အောင်နောက်မှသေးဒါကြီးကကျွန်တော်ခုနပြောတော့ရေခဲတက်တာကြီးလားဝေးလျော်စက်ကြီးလားဘာကြီးတို့နည်းတိုင်းမဟုတ်ဘူးအေးပေါ့တေးရတာပဲပေါ့နော်ကျောက်ဆရာကြီးပြန်နော်တရုတ်ဘက်မှာထင်ပါတယ်နော်တရုတ်ဘက်မှာဖြစ်ပါတယ်ဟုတ်တယ်ကွန်မန့်မှာလည်းတရုတ်ဘက်မှာလို့ပြောထားတယ်သွားကြမလားပြသွားနေကြမလားအမအမှန်နေရမယ်ဆိုလို့ရှိရင်တောင်းနေမလားကျွန်တော်တော့မနေပါဘူးဗျာနော်ကျွန်တော်လာဆိုလို့ရှိရင်ပထမဆုံးနေ့မှာနေလိမ့်ကြတာနေပဲအသက်ရှိမှာမဟုတ်တော့တရားရောက်ကထမ်းတက်မှာပဲအပေါ်ရောက်မှာနော်တရားရောက်ကထမ်းတက်မှာပဲအပေါ်ရောက်မယ်နေချာကျွန်တော်ခန္ဓာကိုယ်ကြီးထမ်းတက်ဖို့လည်းမလွယ်ပါဘူးโอเคပါအားလုံးပဲကြည့်ပြီးတော့ကျေးဇူးပါ